အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းပေတရု၏အတွေ့အကြုံများသူသိသောပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအကြောင်းပေတရုအားဖျားသခင်ဆုံးမချိန်၌သူဆုတောင်းခဲ့သည်။အိုဖျားသခင်ကျွန်ုပ်၏ဇာတိပကတိသည်နာခံခြင်းမရှိပါ။ကိုယ်တော်ကျွန်ုပ်အားပြစ်တင်ဆုံးမပြီးတရားစီရင်ပါသည်။ကိုယ်တော်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကိုကျွန်ုပ်ဝမ်းမြောက်ပါသည်။ကိုယ်တော်ကျွန်ုပ်ကိုအလိုမရှိလျင်ပင်ကိုယ်တော်၏တရားစီရင်ခြင်း၌ကိုယ်တော်၏မြင့်မြတ်တန်ရှင်းပြီးဖြောင့်မတ်တော်မူသည့်စိတ်သဘောထားကိုကျွန်ုပ်မြင်ပါသည်ကိုယ်တော်ကျွန်ုပ်ကိုတရားစီရင်သည့်အခါကျွန်ုပ်အားရကျေနပ်မိပါသည်ဤသို့အားဖြင့်အခြားသူများသည်ကိုယ်တော်၏တရားစီရင်ခြင်း၌ကိုယ်တော်၏ဖြောင့်မတ်တော်မူသည့်စိတ်သဘောထားကိုရှုမြင်နိုင်မည်ဖြစ်ပါသည်အကယ်၍တရားစီရင်ခြင်းသည်ကိုယ်တော်၏စိတ်သဘောထားကိုထုတ်ဖော်ပြသနိုင်မည်ဆိုလျင်သတ္တဝါအားလုံးအားကိုယ်တော်၏ဖြောင့်မတ်သောစိတ်သဘောထားကိုမြင်တွေ့ခွင့်ရစေမည်ဆိုလျင်ကိုယ်တော်အပေါ်ကျွန်ုပ်၏ချစ်ခြင်းကိုပိုမိုဖြူစင်စေမည်ဆိုလျင်ဤသည်မှာတနာဂယုဏနှင့်ပြည့်စုံတော်မူသောကိုယ်တော်၏အလိုတော်ဖြစ်သောကြောင့်ဖြောင့်မတ်သူ၏ပုံရိပ်ကိုကျွန်ုပ်ရနိုင်မည်ဖြစ်ပြီးကိုယ်တော်၏တရားစီရင်ခြင်းသည်ကောင်းမြတ်လှပါသည်ကျွန်ုပ်အထဲတွင်ပုံကံလိုသောစိတ်များစွာရှိသေးကြောင်းနှင့်ကိုယ်တော်၏ရှေ့တော်မှောက်သို့ဝင်ရန်မသင့်လျော်သေးကြောင်းကိုကျွန်ုပ်သိပါသည်ကိုယ်တော်ကျွန်ုပ်အားပို၍ပင်တရားစီရင်ရန်ကျွန်ုပ်လိုလားပါသည်ရန်လိုသောပတ်ဝန်းကျင်အားဖြင့်ဖြစ်စေအတိဒုက္ခကြီးစွာခံစားရသည်ဖြစ်စေကျွန်ုပ်အားမည်သို့ပင်ကိုယ်တော်စီရင်စေကာမူကျွန်ုပ်အဖိုးထိုက်တန်လှပါသည်ကိုယ်တော်၏ချစ်ခြင်းသည်အလွန်နှဲသိမ်မွေ့ပြီးစောတကစိုးစင်းမြပင်မတက်ဖဲကိုယ်တော်၏တနာခြင်းဂယုဏတော်ကိုခံယူရန်ကျွန်ုပ်လိုလားပါသည်ယင်းမှာဖျားသခင်၏အမှုကိုတွေ့ကြုံပြီးနောက်ပေတရု၏အသည့်အမြင်ဖြစ်ပြီးဖျားသခင်ပေါ်ထားရှိသောသူ၏ချစ်ခြင်းအတွက်တတ်သိခံချက်တစ်ခုလည်းဖြစ်သည်ယနေ့သင်တို့အားသိမ့်ပိုက်အောင်နိုင်ပြီးဖြစ်သည်သို့သောဤသိမ့်ပိုက်အောင်နိုင်မှုကိုသင်တို့အထဲတွင်မည်သို့ဖော်ပြပါသနည်းလူအချို့တို့ကကျွန်ုပ်၏သိမ့်ပိုက်အောင်နိုင်ခြင်းမှာဖျားသခင်၏အမြင့်ဆုံးသောကျေးဇူးတော်နှင့်ချီးမြှောက်ခြင်းဖြစ်သည်ယခုမှပင်ကျွန်ုပ်တတိပြုမိသည်မှာလူအသက်သည်ဗလာတသက်ဖြစ်ပြီးထူးခြားမှုမရှိပါအသက်ရှင်ခြင်းသည်လည်းအတိတ်ပဲကင်းမဲ့လှသည်တေရသည်ကတာ၍ကောင်းသေးသည်လူသည်မျိုးဆက်များတစ်ဆက်ပြီးတစ်ဆက်မွေးဖွားပြိုးထောင်ပြီးသူ့အသက်တာတွင်
အလော30နေထိုင်ခဲ့တော်လဲနောက်ဆုံးတွင်ဘာမျှမကြံရှိပါယနေ့ဖျားသခင်ဤသိမ့်ပိုက်ခြင်းကိုခံရပြီးနောက်မှသာလျှင်ထိုသို့အသက်ရှင်ခြင်းမှာအဖိုးမတန်ကြောင်းကျွန်ုပ်သိမြင်ခဲ့ရသည်ယင်းမှာစင်စစ်အတိတ်ပဲကင်းမဲ့လာသောအသက်တာပင်ဖြစ်သည်ကျွန်ုပ်သည်လည်းသေပြီးပြတ်သွားနိုင်သည်ထိုသို့သောသိမ့်ပိုက်ပြီးသူများကိုဖျားသခင်ရယူနိုင်မည်လောသူတို့သည်နမူနာများနှင့်စံပြလူများဖြစ်လာနိုင်မည်လောထိုသူများသည်လှုပ်ရှားတက်ကြွမှုမရှိသောပြယုတ်တစ်ခုဖြစ်သည်သူတို့တွင်ရည်မှန်းချက်များမရှိဘဲသူတို့ကိုယ်ကိုတိုးတက်လာအောင်လဲမကြိုးပမ်းကြသူတို့သည်သိမ့်ပိုက်ခံပြီးသူများဟုယူဆကြတော်လဲထိုသို့သောမတုံမလှုပ်သူများသည်ပြီးပြည့်စုံစေခြင်းခံရသူများအဖြစ်လုံနိုင်စွမ်းမရှိကြသူ့အသက်ဆုံးကာနီးပြည့်စုံစေခြင်းကိုခံရပြီးနောက်ပေတရုကအိုဖျားသခင်နှစ်အနည်းငယ်ကျွန်ုပ်အသက်ဆက်ရှင်ရမည်ဆိုလျင်ကျွန်ုပ်သည်ကိုယ်တော်ကိုပိုမိုဖြူစင်စွာနှင့်ပိုမိုလေးနက်စွာချစ်ခင်လိုပါသည်ဟုဆိုခဲ့သည်ကားတိုင်ပေါ်၌တင်ရခံဤအချိန်တွင်စိတ်နှလုံးထဲမှသူဆူတောင်းသည်မှာအိုဖျားသခင်ကိုရောဤအချိန်ယခုကြရောက်ပါပြီကျွန်ုပ်အတွက်ကိုတော်ပြင်ဆင်ထားသောအချိန်ကြရောက်ပါပြီကျွန်ုပ်သည်ကိုတော်အတွက်အသေးခံရမည်ဤသက်သေခံချက်ကိုကျွန်ုပ်ခံဆောင်ရမည်ပြီးလျင်ကျွန်ုပ်၏ချစ်ချင်းမေတ္တာသည်ကိုတော်၏တောင်းဆိုချက်များကိုဖြည့်ဆည်းနိုင်လိမ့်မည်ချစ်ချင်းသည်လည်းပိုမိုဖြူစင်လာနိုင်မည်ဟုကျွန်ုပ်မျှော်လင့်ပါသည်ယနေ့ကိုတော်အတွက်အသေးခံနိုင်ခြင်းနှင့်ကိုတော်အတွက်ကားစဉ်တင်ခံရခြင်းတို့သည်ကျွန်ုပ်အတွက်နှစ်သိမ့်စိတ်ချမှုကိုပေးပါသည်အဘယ်ကြောင့်ဆိုသောကိုတော်အတွက်ကားတိုင်ပေါ်တွင်အသေးခံခြင်းနှင့်ကိုတော်၏အလိုကိုဖြည့်ဆည်းနိုင်ခြင်းအပြင်ကျွန်ုပ်ကိုတော်လက်သို့အပ်နိုင်ခြင်းနှင့်ကျွန်ုပ်၏အသက်ကိုကိုတော်ကိုဆက်ကပ်နိုင်ခြင်းတို့ထက်မြည်သည့်အရာကားမျှကျွန်ုပ်အားပို၍ကျေနပ်အားရစေမှာမဟုတ်ပါအိုဖျားသခင်ကိုတော်သည်အလွန်ချစ်ခင်ဖွယ်ဖြစ်၏ကိုတော်သည်ကျွန်ုပ်ကိုအသက်ရှင်ခွင့်ပေးခဲ့ပါကကိုတော်ကိုပို၍ပင်ချစ်ရန်ကျွန်ုပ်လိုလားပါလိမ့်မည်ကျွန်ုပ်အသက်ရှင်နေသည်၍ကိုတော်ကိုချစ်နေပါမည်ကိုတော်ကိုပိုမိုလေးနက်စွာချစ်လိုပါသည်ကိုတော်သည်ကျွန်ုပ်ကိုတရားစီရင်ပြီးပြစ်တင်ဆုံးမကာစမ်းသပ်သည်အကြောင်းမှာကျွန်ုပ်သည်မဖြောင့်မှန်ပဲအပြစ်ကျူးလွန်ခဲ့သောကြောင့်ဖြစ်သည်ထို့ပြင်ကိုတော်၏ဖြောင့်မတ်သောစိတ်သဘောထားကိုပိုမို၍တိတာထင်ရှားစွာကျွန်ုပ်မြင်လာပါသည်ကိုတော်ကိုကျွန်ုပ်ပိုမိုနှက်ဆိုင်စွာချစ်လာနိုင်စေသည့်အတွက်ဤသည်မှာကျွန်ုပ်အဖို့ကောင်းကြီးမင်္ဂလာတစ်ခုဖြစ်ပြီး
ကိုတော်ကျွန်ုပ်ကိုမချစ်လျင်ပင်ဤနည်းအတိုင်းကိုတော်ကိုကျွန်ုပ်ချစ်လိုပါသည်ကျွန်ုပ်သည်ကိုတော်ဤဖြောင့်မတ်သောစိတ်သဘောထားကိုရှုမြင်လိုပါသည်ယင်းကကျွန်ုပ်အားလေးနက်သောအသက်တာကိုတာ၍အသက်ရှင်နိုင်စေသောကြောင့်ဖြစ်ပါသည်ကျွန်ုပ်သည်ကိုတော်အတွက်ကားတိုင်းတင်ခံရပြီးကိုတော်အတွက်အသေးခံခြင်းသည်အတိတ်ပဲပြေဝသောကြောင့်ကျွန်ုပ်၏လက်ရှိအသက်တာသည်ပုံမလေးနက်လာသည်ဟုကျွန်ုပ်ခံစားရပါသည်သို့သောကိုတော်အကြောင်းကိုအနည်းငယ်သာကျွန်ုပ်သိသည့်အတွက်ကိုတော်၏အလိုတော်များကိုပြည့်စုံစွာမဖြည့်ဆည်းနိုင်ကြောင်းနှင့်ကိုတော်ကိုအနည်းငယ်သာပြန်လည်ပေးဆက်ခဲ့ကြောင်းတို့ကိုသိသည့်အတွက်ကျွန်ုပ်ကျေနပ်အားရခြင်းမရှိသေးပါကျွန်ုပ်၏အသက်တာတွင်ကိုတော်ကိုအလုံးစုံပြန်လည်ပေးဆက်ရန်မတက်ဆွမ်းနိုင်ခဲ့ပါဝေးလာပါသေးသည်ဤအခိုက်အတန့်တွင်နောက်ကျောင်းပြန်လှည့်ကြည့်သည့်အခါကျွန်ုပ်သည်ကိုတော်အပေါ်အလွန်ပင်အကျွေးတင်နေကြောင်းခံစားရပါသည်ဤအခိုက်အတန့်တွင်ကျွန်ုပ်၏အမှားများအားလုံးနှင့်ကိုတော်ကိုပြန်လည်မပေးဆက်ရသေးသည့်ချစ်ချင်းမေတ္တာများအားလုံးကိုပြန်လည်ပြင်ဆင်ရန်ဆောင်ရွက်ရပါမည်ဟု၍ဖြစ်သည်လူသည်လေးနက်စွာရှင်သန်နေထိုင်ရန်ရှာဖွေလိုက်လျှောက်ရမည်ဖြစ်ပြီးသူ၏လက်ရှိအခြေအနေများဖြင့်ရောက်ရဲမနေသင့်ပါပေတရု၏ပုံရိပ်အတိုင်းရှင်သန်ရန်လူသည်ပေတရုအကြောင်းနှင့်သူ၏အတွေ့အကြုံများအကြောင်းကိုသိထားရမည်လူသည်ပုံမမြင့်မားပြီးပုံမနက်နဲသိမ်မွေ့သောအရာများကိုလေးလာလိုက်စားရမည်သူသည်ဖျားသခင်၏ပုံမလေးနက်၍ပုံမဖြူစင်သောချစ်ချင်းမေတ္တာအပြင်တန်ဖိုးနှင့်အတိတ်ပဲပြည့်ဝသောအသက်တာကိုရှာဖွေလိုက်လျှောက်ရမည်ဖြစ်သည်ယင်းသည်သာအသက်ရှင်ခြင်းအကြောင်းဖြစ်၏သို့မှသာလူသည်ပေတရုနှင့်တူမီဖြစ်သည်အကောင်းဘက်တွင်သင်၏လက်တွေ့ကြကြကြိုးစားအားထုတ်ခြင်းကိုသင်အာယုံစိုက်ရမည်ပုံမနည်းနည်းသိမ်မွေ့ပြီးပုံမတိကြကပုံမလက်တွေ့ကြသည့်အမှန်တရားများကိုလက်လျူရှုရင်းတည်ငါတာယာမှုအတွက်ယခင်အခြေအနေတိုင်းပြန်နေရန်သင်ကိုယ်သင်ခွင့်မပြုရသင်ချစ်ချင်းသည်လက်တွေ့ကြရမည်ဖြစ်ပြီးတရိษံနှင့်မခြားသည့်အကျင့်ဇာရိတပြက်ပြားကပေါ့ပေါ့တန်တန်ဘဝမှသင်ကိုယ်သင်လွတ်မြောက်စေရန်နီလန်းများကိုသင်ရှာရမည်သင်သည်လေးနက်သောဘဝတန်မိုးရှိသောဘဝဖြင့်ရှင်သန်နေထိုင်ရမည်ဖြစ်ပြီးသင်ကိုယ်သင်အယူလုပ်ခြင်းသို့မဟုတ်သင်ဘဝကိုဆော့ကစားစရာအယုတ်ကဲ့သို့သဘောထားခြင်းတို့ကိုမပြုလုပ်ရဖယားသခင်ကချစ်ရန်ဆန္ဒပြင်းပြသောလူတိုင်းအတွက်မရရှိနိုင်သောအမှန်တရားများဆိုသည်မှာမရှိပါသူတို့ကြံ့ကြံ့မခံနိုင်သောအရာအတွက်တရားစီရင်မှုလည်းမရှိပါသင်အသက်တာကိုမိတို့ရှင်သန်တဲ့သည် ဖျားသခင်ကိုသင်မည်သို့ချစ်သင့်ပြီးသူ့အလိုကိုဖြည့်ဆည်းရန်ထိုချစ်ချင်းကိုမည်သို့အသုံးပြုသင့်သနည်းသင်အသက်တာတွင်ထိုထက်ပို၍
ကြီးမြတ်သောအရာမရှိပါထူးသဖြင့်သင်တွင်ထိုကဲ့သို့သောရည်မှန်းချက်များနှင့်ဇွဲလုံးလာတို့ရှိရမည်ဖြစ်ပြီးကြောက်တတ်သောလူပြော့လူညံ့များကဲ့သို့မဖြစ်သင့်လေးနက်သောအတ္တတာဖြစ်စေရန်နှင့်လေးနက်သောအမှန်တရားများကိုတွေ့ကြုံရန်သင်လေ့လာရမည်ဖြစ်ပြီးဤသို့ဖြင့်သင်ကိုယ်သင်ဝိကြည်တန်းကြီးသဘောမထားသင့်ပေသင်တတိမထားမိပဲသင်အသက်တာသည်သင်ကိုဝါကွက်ချန်ထားခဲ့လိမ့်မည်ရင်းနောက်တွင်ဖျားသခင်ကိုချစ်ရန်သင်၌နောက်တစ်ချိန်အခွင့်အရေးရှိပါဦးမည်လောလူသည်တေလွန်ပြီးနောက်ဖျားသခင်အားချစ်နိုင်ပါမည်လောသင်တွင်ပေတရုကဲ့သို့တူညီသည့်ရည်မှန်းချက်များနှင့်စိတ်ဓာတ်ရှိရမည်သင်အသက်တာသည်လေးနက်တည်ကြည်ရမည်ဖြစ်ပြီးသင်ကိုယ်သင်မကစားသင့်ပါလူသားတဦးအနေဖြင့်သာမကဖျားသခင်နောက်သို့လိုက်တော်သူတဦးအနေဖြင့်သင်အသက်တာကိုမြည်သို့သဘောထားသင့်သည်ဖျားသခင်ထံသင်ကိုယ်သင်မြည်သို့ဆက်ကပ်အနှံသင့်သည်ဖျားသခင်၌ပိုမိုလေးနက်သောယုံကြည်မှုကိုမြည်သို့ထားရှိသင့်သည်တို့အပြင်ဖျားသခင်ကိုသင်ချစ်သည့်အလျောက်ဖျားသခင်အားပိုမိုဖြူစင်စွာပို၍လှပစွာပိုမိုကောင်းမွန်စွာမြည်သို့ချစ်သင့်သည်တို့ကိုအသေးအချာသင်စဉ်းစားသင့်သည်ယနေ့သင်မြည်သို့သိမ့်ပိုက်ခံရကြောင်းကိုသာကျေနပ်အားရနေ၍မဖြစ်အနာဂတ်တွင်သင်လျှောက်လန်းမည့်လမ်းကြောင်းကိုလည်းသင်စဉ်းစားရမည်သင်တွင်ပြည့်စုံစေခြင်းကရည်မှန်းချက်များနှင့်ရဲရင်ခြင်းရှိရမည်သင်ကိုယ်သင်မစွမ်းဆောင်နိုင်သူဟုအမြဲမတွေးသင့်တမာတရားတွင်မျက်နှာသာပေးခြင်းများရှိသလောတမာတရားသည်လူများကိုတမင်ရည်ရွယ်ကာဆန့်ကျင်နိုင်ပါသလောတမာတရားနောက်သို့သင်လိုက်လျင်ယင်းကသင်အားဒုက္ခပေးနိုင်သလောတရားမျှတမှုအတွက်သင်ရက်တည်လျင်ယင်းကသင်ကိုလဲပြိုစေမည်လောအသက်နောက်သို့လိုက်ရန်သင်တွင်ရည်မှန်းချက်အမှန်ရှိပါကအသက်ကသင်ကိုတင်းရှောင်မည်လောသင်သည်တမာတရားနှင့်အတူမရှိလျင်ရေးမှာတမာတရားကသင်ကိုအတိအမှတ်မပြုခြင်းမဟုတ်ပဲသင်ကတမာတရားနှင့်ဝေးရာမှာနေသောကြောင့်သာဖြစ်သည်တရားမျှတမှုအတွက်သင်ခိုင်မြဲစွာမရပ်တည်နိုင်လျင်ရင်းမှာတရားမျှတမှုတွင်တစုံတစ်ခုမှားယွင်းနေခြင်းမဟုတ်ပေအချက်လက်များနှင့်မညီဟုသင်ထင်သောကြောင့်ဖြစ်သည်နှစ်ပေါင်းများစွာသင်ရှာဖွေတော်လဲအသက်ကိုသင်မရသေးလျင်ရင်းမှာအသက်တာကသင်အပေါ်စောင့်သိမှုမရှိခြင်းမဟုတ်ပဲသင်ကအသက်တာအပေါ်မစောင့်သိပဲအသက်ကိုမောင်းထုတ်ထားခြင်းတို့ကြောင့်ဖြစ်သည်သင်သည်အလင်းထဲ၌နေပြီးအလင်းကိုရယူရန်မစွမ်းဆောင်နိုင်ခဲ့ပါကသင်အပေါ်သို့အလင်းထွန်းတောက်ရန်မဖြစ်နိုင်ခြင်းမဟုတ်ပဲအလင်းတည်ရှိခြင်းကိုသင်အာယုံမဆိုင်သောကြောင့်အလင်းသည်သင်ထံမှတိတ်ဆိတ်စွာဖယ်ခွာသွားခြင်းသာဖြစ်သည်သင်ရှာမိခြင်းမရှိပါကသင်သည်အဖိုးမတန်သောအမိုက်ဖြစ်သည်သင်အသက်တာတွင်ရဲရင်ခြင်းမရှိအမောင်စွမ်းအားကိုခုခံရန်စွမ်းအားမရှိဟုသာပြောနိုင်သည်သင်သည်ပြောညံ့လွန်းသည်သင်ကိုဝိုင်းထားသော
စာတန်ဤစွမ်းအားများမှလွတ်မြောက်နိုင်ခြင်းမရှိပဲဤသို့သောလုံခြုံဘေးကင်းသောဘဝကိုဦးဆောင်ပြီးမသိနားမလည်မှုများဖြင့်သေဆုံးသွားရန်သာသင်အလိုရှိသည်သင်လှုပ်ဆောင်ရမည်မှာသိမ့်ပိုက်ခြင်းခံရဖို့ဖြစ်သည်ယင်းသည်သင်ဤအလေးနက်ထားရမည်တာဝန်ဖြစ်သည်အကယ်၍သင်သည်သိမ့်ပိုက်ခံရရန်ကျေနပ်ပါကအလင်းတည်ရှိမှုကိုသင်မောင်းထုတ်ပါတမန်တရားအတွက်ခက်ခဲမှုကိုသင်ခံစားရမည်တမန်တရားအတွက်သင်ကိုသင်ပေးဆက်ရမည်တမန်တရားအတွက်အရှက်တကွဲဖြစ်ခြင်းကိုခံရမည်ထို့နောက်တမန်တရားကိုသင်ပိုမိုရရှိရန်အတွက်ပို၍ပင်ဒုက္ခဆင်းရဲခံရပေမည်ဤသည်မှာသင်လှုပ်သင့်သည့်အရာဖြစ်သည်ငြိမ်းချမ်းသောမိသားစုဘဝတစ်ခုအတွက်တမန်တရားကိုသင်လက်မလွတ်ရတည်ငါပျော်ရွှင်မှုအတွက်သင်ဘဝဂုဏ်သိက္ခာနှင့်တမာတိကိုအဆုံးရှုံးမခံရလှပကောင်းမွန်သောအရာအလုံးကိုသင်လေ့လာလိုက်စားရမည်ပုံမူလေးနက်သောဘဝလမ်းကြောင်းကိုရှာမိသင့်သည်ဤသို့သောပေါ့တန်သည့်ဘဝတွင်သင်နေထိုင်ပြီးမြည်သည့်ရည်ရွယ်ချက်နောက်ကိုမျှမလိုက်လျင်သင်ဘဝကိုအချီးနှီးဖြစ်စေသည်မဟုတ်လောထိုသို့သောဘဝမှာမြည်သည့်အရာကိုသင်ရနိုင်မည်နီအမှန်တရားတစ်ခုအတွက်လူလောက၏ပျော်မွေ့ဖွယ်ရာများအားလုံးကိုကြောခိုင်းသင့်ပြီးပျော်ရွှင်မှုအနည်းငယ်အတွက်အမှန်တရားအားလုံးကိုမစွန့်ပယ်သင့်ဤကဲ့သို့သောသူများတွင်တမာတိသို့မဟုတ်ဂုဏ်သိက္ခာမရှိသူတို့၏ဖြစ်တည်မှုသည်အဓိပ္ပာယ်အလင်းမရှိဘုရားသခင်သည်လူကိုပြစ်တင်ဆုံးမပြီးတရားစီရင်သည်အကြောင်းမှာယင်းသည်သူ၏အလုပ်လိုအပ်ချက်အရာဖြစ်သည့်အပြင်လူအတွက်လည်းလိုအပ်ပေသည်လူသည်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကိုခံယူရန်လိုအပ်ပြီးသို့မှသာလူသည်ဖျားသခင်၏ချစ်ချင်းမေတ္တာကိုရရှိနိုင်မည်ယနေ့သင်တို့သည်လုံးလုံးလျားလျားယုံကြည်သွားခဲ့ပြီသို့သောသင်တို့အနည်းငယ်မျှအနှောက်အယှက်ဖြစ်သွားလျင်ဒုက္ခရောက်တော့သည်သင်တို့၏ဝိညာဉ်ရေးရာအသက်တာသည်အလွန်သေးငယ်လှပြီးပုံမိုလေးနက်သောအသည့်ကိုရရှိရန်အတွက်ထိုသို့သောပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကိုသင်တို့ပုံမိုကြုံတွေ့ရန်လိုနေသေးသည်ယနေ့သင်တို့သည်ဖျားသခင်ကိုရိုသေလေးမြတ်သည်ဖျားသခင်ကိုကြောက်ရွံ့သည်သူသည်စစ်မှန်သောဖျားသခင်ဖြစ်ကြောင်းသင်တို့သိသည်သို့သောဖြူစင်သောချစ်ချင်းကိုသင်တို့ရရှိရန်မဆိုထားနှင့်သူအားနတ်ဆိုင်သောချစ်ချင်းမရှိလျင်သင်တို့၏အသိပညာသည်အလွန်အပေါ်ယံဆန်လှပြီးသင်တို့၏အရေးပါမှုသည်မလုံလောက်သေးပါသင်တို့သည်ပတ်ဝန်းကျင်တစ်ခုနှင့်အမှန်တကယ်ကြုံကြိုက်ချိန်တွင်သင်တို့သည်သက်သေခံခြင်းမရှိသေးပါကသင်တို့၏ကြိုးစားအားထုတ်မှုအနည်းငယ်သည်သာလက်တွေ့ကြပြီးမည်သို့လက်တွေ့ကျင့်ကြံရမည်ကိုသင်တို့မသိပါလူအများစုသည်မတုံမလုံနှင့်တက်ကြွမှုမရှိကြသူတို့သည်ဖျားသခင်အားသူတို့၏နှလုံးသားထဲ၌သာတိတ်တဆိတ်ချစ်ကြ၏သို့သောအကျင့်မရှိကြသို့မဟုတ်သူ
သူတို့၏ရည်မှန်းချက်များကိုရှင်းရှင်းလင်းလင်းမသိကြပြည့်စုံစေပြီးသောသူများသည်ပုံမှန်လူသဘောတဘာဝကိုပိုင်ဆိုင်ကြယုံမျှမကအသိစိတ်အတိုင်းအတာကျော်လွန်သည့်တမာတရားများကိုပိုင်ဆိုင်ကြသည်ယင်းတို့သည်အသိစိတ်စံချိန်စံနှုန်းများထက်ပင်ပိုမိုမြင့်မားသေးသည်သူတို့သည်ဖျားသခင်၏ချစ်ချင်းမေတ္တာကိုပြန်လည်ပေးဆက်ရန်သူတို့၏တည်ကြည်မှုကိုအသုံးပြုရုံသာမကထို့ထက်ပို၍သူတို့သည်ဖျားသခင်ကိုသိခဲ့ပြီးဖြစ်သည်ဖျားသခင်သည်ချစ်ခင်နှစ်သက်ဖွယ်ဖြစ်ကြောင်းနှင့်လူတို့၏ချစ်ချင်းကိုထိုက်တန်ကြောင်းကိုမြင်ခဲ့ပြီးဖြစ်သည်ဖျားသခင်ကိုချစ်ချင်းကလွဲ၍တခြားဘာမျှလူကမတတ်နိုင်သည့်ဖျားသခင်ကိုချစ်ရန်အကြောင်းများစွာရှိပေသည်ပြည့်စုံစေပြီးသောသူများအတွက်ဖျားသခင်၏ချစ်ချင်းမေတ္တာသည်သူတို့၏ကိုယ်ပိုင်ရည်မှန်းချက်များကိုဖြည့်ဆည်းပေးရန်အတွက်ဖြစ်သည်ယင်းမှာအတုံးအပြန်ကိုမတောင်းဆိုဘဲအပေးအယူမပါသည့်အလိုလျောက်ဖြစ်သောမေတ္တာဖြစ်သည်သူတို့သည်ဖျားသခင်ကိုချစ်ကြသည်အကြောင်းမှာဖျားသခင်ကိုသိခြင်းအရာကြောင့်သာဖြစ်သည်ထိုသို့သောသူတို့သည်၎င်းတို့အပေါ်သို့ဖျားသခင်ကျေးဇူးတော်များအနှင်းသည်ဖြစ်စေမအပ်နှင်းသည်ဖြစ်စေဂရုမပြုပါဖျားသခင်အားခြေနှက်နှစ်သိမ့်စေရန်ထက်ပိုသောခြေနှက်အားရခြင်းမျိုးမရှိပါသူတို့သည်ဖျားသခင်နှင့်အပေးအယူမလုပ်ကြသလိုဖျားသခင်အပေါ်ထားရှိသည့်သူတို့၏မေတ္တာကိုအသိစိတ်ဖြင့်မတိုင်းတာကြပါကိုယ်တော်ကျွန်ုပ်ကိုပေးပြီးဖြစ်သည်ထို့ကြောင့်အပြန်အလှန်အားဖြင့်ကိုယ်တော်ကိုကျွန်ုပ်ချစ်ပါသည်ကျွန်ုပ်အားကိုယ်တော်မပေးလျင်ကိုယ်တော်ကိုပြန်ပေးเสียကျွန်ုပ်တွင်ဘာမျှမရှိပါပြည့်စုံစေပြီးသောသူများကဖျားသခင်သည်ဖန်ဆင်းရှင်ဖြစ်သည်ဟုအမြဲယုံကြည်ကြသည်ဖျားသခင်သည်သူတို့အပေါ်တွင်အလုလုပ်သည်သူတို့တွင်ထိုအခွင့်အရေးနှင့်အခြေအနေရှိသည့်အတွက်အပြင်ပြည့်စုံစေရန်အရေးအချင်းပြည့်မီသောကြောင့်သူတို့၏ကြိုးပမ်းမှုမှာလေးနက်သောအသက်တာကိုရှင်သန်ရန်သာဖြစ်သင့်ပြီးဖျားသခင်ကိုကျေနပ်နှစ်သိမ့်အောင်လှုပ်ဆောင်ပေးသင့်သည်ယင်းမှာပေတရုတွေ့ကြုံတဲ့ကဲ့သို့ပင်ဖြစ်သည်သူအားအ ਨੇ ဆုံးအချိန်တွင်ဖျားသခင်ထံသူဆုတောင်းခဲ့သည်အိုဖျားသခင်မြည်သည့်အချိန်မြည်သည့်နေရာတွင်ဖြစ်ပါစေကိုတော်ကိုကျွန်ုပ်အမြဲတတိယကြောင်းကိုတော်သိပါ၏မြည်သည့်အချိန်မြည်သည့်နေရာတွင်မဆိုကိုတော်ကိုကျွန်ုပ်ချစ်လိုသည်ကိုတော်သိပါ၏သို့သောကျွန်ုပ်၏ဝိညာဉ်အသက်တာသည်အလွန်သေးငယ်ပါ၏ကျွန်ုပ်သည်အလွန်အားနည်းပြီးစွမ်းအားနည်းလာပါ၏ကျွန်ုပ်၏မေတ္တာသည်နည်းပါပြီးကိုတော်အပေါ်ကျွန်ုပ်၏ရိုးသားမှန်ကန်မှုမှာအလွန်အားနည်းပါ၏ကိုတော်၏မေတ္တာနှင့်နှိုင်းစာလျင်ကျွန်ုပ်သည်အသက်ရှင်ရမည်မသင့်ပါကျွန်ုပ်၏အသက်တာကိုအချီးနှီးမဖြစ်စေရန်သာကျွန်ုပ်လိုလားပြီးကိုတော်၏မေတ္တာကိုပ
ပြန်လဲပေးနိုင်ယုံမကကျွန်ုပ်တွင်ရှိသမျှအားလုံးကိုတော့ထံအနှံနိုင်ရန်သာဆန္ဒရှိပါသည်လူတတဝါတဦးအနေဖြင့်ကိုတော်စိတ်ကြည်နပ်အောင်လှုပ်ဆောင်နိုင်မှာကကျွန်ုပ်စိတ်နှလုံးတွင်ငြိမ်းချမ်းခြင်းကိုရမည်ဖြစ်ပြီးကျွန်ုပ်ထပ်မံမတောင်းဆိုတော့ပါကျွန်ုပ်သည်ယခုအားနည်းပြီးအားအင်ချိနေတော်လဲကိုတော်ဤအားပေးတိုက်တွန်းမှုများကိုကျွန်ုပ်မေ့မည်မဟုတ်ပါထို့ပြင်ကိုတော်ဤမေတ္တာကိုလည်းကျွန်ုပ်မေ့မည်မဟုတ်ပါယခုကျွန်ုပ်သည်ကိုတော်ဤမေတ္တာကိုတုံ့ပြန်ယုံသာလှုပ်ဆောင်ပါသည်အိုဖယားသခင်ကျွန်ုပ်စိတ်မသက်သာပါကျွန်ုပ်ဤနှလုံးသားထဲ၌ရှိသောမေတ္တာကိုတော်ထံမြည်သို့ပေးနိုင်ပါမည်နီကျွန်ုပ်အစွမ်းရှိသမျှမြည်သို့လုံနိုင်ပါမည်နီကိုတော်ဤအလိုတော်များကိုဖြည့်ဆည်းရန်မြည်သို့တက်ဆွမ်းပါမည်နီကျွန်ုပ်တွင်ရှိသမျှအားလုံးကိုတော်ထံမြည်သို့ဆက်ကပ်အနံ့နိုင်မည်နီလူဤအားနည်းချက်ကိုတော်သိပါ၏ကိုတော်ဤမေတ္တာနှင့်ကျွန်ုပ်မြည်သို့ထိုက်တန်ပါမည်နီအိုဖယားသခင်ကျွန်ုပ်သည်သေးငယ်သောဝိညာဉ်အတ္တသာရှိသူဖြစ်ပြီးကျွန်ုပ်ဤမေတ္တာသည်အလွန်အားနည်းပါ၏ဤသို့သောပတ်ဝန်းကျင်တွင်ကျွန်ုပ်မြည်သို့အကောင်းဆုံးလှုပ်ဆောင်နိုင်ပါမည်နီကိုတော်ဤမေတ္တာကိုပေးဆက်သင့်ကြောင်းကျွန်ုပ်သိပါ၏ကျွန်ုပ်ထံတွင်ရှိသမျှအရာအားလုံးကိုတော်ထံပေးအပ်သင့်ကြောင်းကျွန်ုပ်သိပါ၏သို့သောယနေ့ကျွန်ုပ်ဤဝိညာဉ်အတ္တမှာအလွန်သေးငယ်နေပါသည်ကျွန်ုပ်အားခွန်အားနှင့်မိမိကိုယ်ယုံကြည်မှုကိုပေးပါမည်အကြောင်းကိုတော်ထံတောင်းလျှောက်ပါ၏သို့မှသာကိုတော်ထံသို့အနံ့ရန်ဖြူစင်သောမေတ္တာကိုကျွန်ုပ်ပုံမူပိုင်ဆိုင်နိုင်ပြီးကျွန်ုပ်ထံတွင်ရှိသမျှအရာအားလုံးကိုတော်ထံအနံ့နိုင်ပါမည်ကိုတော်ဤမေတ္တာကိုပေးဆက်နိုင်မိသာမကကိုတော်ဤပြစ်တင်ဆုံးမခြင်းတရားစီရင်ခြင်းနှင့်စမ်းသပ်မှုများအပြင်သာ၍ပြင်းထန်သောကြိမ်ချင်းတို့ကိုပင်တွေ့ကြုံနိုင်ပါမည်ကိုတော်ဤမေတ္တာကိုရှုမြင်ခွင့်ကိုကျွန်ုပ်အားကိုတော်ပေးခဲ့ပါ၏ကျွန်ုပ်သည်ကိုတော်ကိုမချစ်ရန်မတက်ဆွမ်းနိုင်ပါယနေ့ကျွန်ုပ်သည်ခွန်အားနည်းပြီးစွမ်းအားမရှိတော့လဲကိုတော်ကိုကျွန်ုပ်မြည်သို့မေ့နိုင်ပါမည်နီကိုတော်ဤမေတ္တာပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်ကိုတော်ကိုကျွန်ုပ်သိလာစေရန်ဖြစ်သည်သို့သောကိုတော်သည်အလွန်ကြီးမြတ်တော်မူသည့်အတွက်ကျွန်ုပ်သည်ကိုတော်ဤမေတ္တာကိုဖြည့်ဆည်းရန်မတက်ဆွမ်းနိုင်ဟုလည်းခံစားရသည်ကျွန်ုပ်တွင်ရှိသမျှအရာအားလုံးကိုဖန်ဆင်းရှင်ထံသို့မိသို့အနံ့နိုင်မည်နီယင်းသည်ပေတရု၏တောင်းဆိုချက်ဖြစ်သည်သို့သောသူ၏ဝိညာဉ်အတ္တမှာမလုံလောက်ပါဤအခိုက်အတန့်တွင်သူ့နှလုံးသားထဲတွင်ဓာဖြင့်အမွေခံရသကဲ့သို့ခံစားရပြီးတောကများနေသည်ထိုကဲ့သို့သောအခြေအနေများတွင်
မြည်တို့လောက်ရမည်ကိုမသိဖြစ်နေခဲ့သည်တို့တိုင်သူသည်ဆက်လက်ဆုတောင်းနေခဲ့သည်အိုဖျားသခင်လူသည်ခလေးဆန်သောဝိညာဉ်အသက်တာသာရှိပါ၏သူ၏အသိစိတ်မှာချိနဲ့လာပြီးကျွန်ုပ်ရနိုင်သည်မှာကိုယ်တော်၏မေတ္တာကိုပေးဆက်ရန်ပင်ဖြစ်သည်ယနေ့ကိုယ်တော်၏အလိုတော်များကိုဖြည့်ဆည်းရန်ကျွန်ုပ်တတ်နိုင်သမျှလှုပ်ဆောင်ရန်ကျွန်ုပ်တွင်ရှိသမျှကိုပေးအပ်ရန်ကျွန်ုပ်တွင်ရှိသမျှကိုကိုယ်တော်ထံအပ်နှံရန်မည်သို့လှုပ်ဆောင်ရမည်ကိုကျွန်ုပ်မသိပါကိုယ်တော်၏တရားစီရင်မှုမည်သို့ပင်ဖြစ်ပါစေကိုယ်တော်၏ပြစ်တင်ဆုံးမမှုမည်သို့ပင်ဖြစ်ပါစေကျွန်ုပ်အပေါ်ကိုယ်တော်အနှင်းသည့်အရာများမည်သို့ပင်ဖြစ်ပါစေကျွန်ုပ်ထံမှဖယ်ရှားလိုက်သောအရာများမည်သို့ပင်ဖြစ်ပါစေကိုယ်တော်ကိုစောတကတက်ခြင်းအလင်းမင်မရှိပါစေနှင့်ချိန်ဖန်များစွာကိုယ်တော်ကျွန်ုပ်ကိုပြစ်တင်ဆုံးမပြီးတရားစီရင်သည့်အခါကျွန်ုပ်သည်ကိုညှိတွားမိခဲ့ပြီးဖြူစင်မှုကိုရယူခြင်းသို့မဟုတ်ကိုယ်တော်၏အလိုတော်ကိုဖြည့်ဆည်းခြင်းတို့ကိုမလုပ်ဆောင်နိုင်ခဲ့ပါကိုယ်တော်၏မေတ္တာအတွက်ကျွန်ုပ်၏ပေးဆက်မှုမှာဝမ်းတွင်စေ့ဆော်မှုဖြစ်ပြီးဤအချိန်တွင်ကျွန်ုပ်ကိုပို၍ပင်မုန်းမိပါသေးသည်ထို့သို့ဖြစ်ခြင်းမှာဤနည်းဖြင့်ပေတရုဆုတောင်းခဲ့သည်ဖျားသခင်၏ပုံမဖြူစင်သည့်မေတ္တာကိုသူရှာဖွေခဲ့ခြင်းကြောင့်ဖြစ်သည်သူရှာဖွေနေခဲ့ပြီးတောင်းပန်တိုးရှိုးနေခဲ့သည်ထို့အပြင်သူ့ကိုယ်သူတံပြန်ဆွဆွဲနေခဲ့ပြီးသူ၏အပြစ်များကိုဖျားသခင်ထံဝန်ခံနေခဲ့သည်သူသည်ဖျားသခင်ထံအကြွေးတင်နေတဲ့ကဲ့သို့ခံစားနေခဲ့ရပြီးသူ့ကိုယ်သူမုန်းတီးစိတ်ဝင်ခဲ့သည်သို့သောသူသည်အနှဲငယ်ဝမ်းနည်းနေခဲ့ပြီးမတုံမလှုပ်ဖြစ်နေခဲ့သည်သူသည်ဖျားသခင်၏အလိုတော်များအတွက်ပြည့်စုံကောင်းမွန်ခြင်းမရှိသလိုအကောင်းဆုံးမလုပ်ဆောင်နိုင်သလိုအမြဲခံစားခဲ့ရသည်ထို့သောအခြေအနေများတွင်ပေတရုသည်ယောဘ၏ယုံကြည်မှုကိုရှာဖွေဆဲဖြစ်သည်ယောဘ၏ယုံကြည်မှုသည်မြည်မြကြီးမြတ်ကြောင်းသူမြင်ခဲ့သည်ယောဘသည်သူ၌ရှိသည့်အရာများအားလုံးသည်ဖျားသခင်ကအနှင်းထားခြင်းဖြစ်ကြောင်းနှင့်သူ့ထံမှအလုံးစုံကိုယူရန်ဖျားသခင်အတွက်ဖြစ်ရိုးဖြစ်စဉ်ဖြစ်ကြောင်းဖျားသခင်အလိုရှိသည့်မည်သူမဆိုထံသို့ပေးလိမ့်မည်ဖြစ်ကြောင်းတို့ကိုသိမြင်ခဲ့သည့်အတွက်ဖြစ်သည်ယင်းမှာဖျားသခင်၏ဖြောင့်မတ်သောစိတ်သဘောထားပင်ဖြစ်သည်ယောဘသည်စောတကမတက်ဘဲဖျားသခင်ကိုချီးမွမ်းနေမြဲဖြစ်သည်ပေတရုသည်လည်းမိမိအကြောင်းကိုသိခဲ့ပြီးသူ၏စိတ်နှလုံးထဲတွင်ဆုတောင်းခဲ့သည်ယနေ့ကျွန်ုပ်၏အသိစိတ်ကိုအသုံးပြုပြီးကိုယ်တော်၏မေတ္တာကိုပေးဆက်ခြင်းနှင့်ကိုယ်တော်ထံသို့မြည်မြပင်ပြန်ချစ်စေကာမူကျွန်ုပ်ကျေနပ်မနေသင့်ပါအကြောင်းမှာကျွန်ုပ်၏အတွေးများသည်အလွန်ဖောက်ပြန်နေပြီးကိုယ်တော်အားဖန်ဆင်းရှင်အဖြစ်မြင်ရန်ကျွန်ုပ်မစွမ်းသာသောကြောင့်ဖြစ်သည်ကျွန်ုပ်သည်ကိုယ်တော်ကိုချစ်ရန်မသင့်လျော်သေးသောကြောင့်ကျွန်ုပ်တွင်ရှိသော
အရာများအားလုံးကိုရော့ထံသို့အနံနိုင်စွမ်းကိုကျွန်ုပ်လိုလားလားပြီးမြောက်အောင်လှုပ်ဆောင်ရမည်ကိုရောလှုပ်ဆောင်ပြီးသည့်အရာအားလုံးကိုကျွန်ုပ်သိရမည်ကျွန်ုပ်တွင်ရွေးချယ်စရာမရှိပါကိုရောဤမေတ္တာကိုကျွန်ုပ်ရှုမြင်ရမည်ကိုရောဤကျေးဇူးတော်များကိုချီးမွမ်းနိုင်ရမည်အပြင်ကိုရောဤမြင့်မြတ်တန်ရှင်းသောနာမတော်ကိုချီးမြှောက်မည်သို့နှင့်ကိုရောသည်ကျွန်ုပ်အားဖြင့်ကြီးစွာသောဖုံးတော်ကိုရနိုင်မည်ကိုရောအားသက်သေခံရာတွင်ကျွန်ုပ်မြဲမြံစွာရပ်တည်လိုပါသည်အိုဖျားသခင်ကိုရောဤချစ်ချင်းမေတ္တာသည်အလွန်ပင်အဖိုးထိုက်၍လှပပေ၏မာနလက်ထဲတွင်ကျွန်ုပ်မြည်သို့အသက်ရှင်ခြင်းပါမည်နီကျွန်ုပ်အားကိုရောဖန်ဆင်းသည်မဟုတ်ပါလောစာတန်၏အုပ်စိုးမှုအောက်တွင်ကျွန်ုပ်မြည်သို့အသက်ရှင်နိုင်ပါမည်နီကျွန်ုပ်၏ဘဝတစ်ခုလုံးတွင်ကိုရော၏ပြစ်တင်ဆုံးမမှုအလဲနေလိုပါသည်မာန၏အုပ်စိုးမှုအောက်တွင်နေထိုင်ရန်ကျွန်ုပ်မလိုလားပါကျွန်ုပ်ကိုဖြူစင်စေနိုင်၍ကျွန်ုပ်၏အလုံးစုံကိုရောထံအနံနိုင်မှာကကိုရော၏တရားစီရင်မှုနှင့်ပြစ်တင်ဆုံးမမှုအတွက်ကျွန်ုပ်၏ကိုယ်စိတ်နှလုံးကိုဆက်ကပ်လိုပါသည်ဤသည်မှာစာတန်ကိုကျွန်ုပ်ဆက်ဆုပ်ပြီးသူ၏အုပ်စိုးမှုအောက်တွင်မနေလိုသည့်အတွက်ဖြစ်သည်ကျွန်ုပ်ကိုတရားစီရင်ခြင်းအားဖြင့်ကိုရောသည်ကိုရော၏ဖြောက်မတ်သောစိတ်သဘောထားကိုထုတ်ဖော်ပြသသည်ကျွန်ုပ်သည်ပျော်ရွှင်ပြီးစောဒကအနှဲငယ်မျှပင်မရှိပါလူတရဝါတူ၏တာဝန်ကိုကျွန်ုပ်ထမ်းဆောင်နိုင်မည်ဆိုပါကကျွန်ုပ်၏ဘဝတစ်ခုလုံးတွင်ကိုရော၏တရားစီရင်မှုအတူပါရှိရန်လိုလားပါသည်ယင်းမှာကိုရော၏ဖြောက်မတ်သောစိတ်သဘောထားကိုကျွန်ုပ်သိလာနိုင်ပြီးမာန၏ဩဇာလွှမ်းမိုးမှုအောက်မှကျွန်ုပ်ကိုဖယ်ရှားနိုင်မည်ပေတရုသည်ဤသို့အမြဲဆုတောင်းခဲ့သည်ဤသို့အမြဲရှာဖွေခဲ့သည်ထို့နောက်ပုံမြင့်မားသောနယ်ပယ်သို့ရောက်ရှိခဲ့သည်ဖျားသခင်၏မေတ္တာကိုသူပြန်လည်ပေးဆက်နိုင်ုံသာမကပိုမိုအရေးကြီးသည့်လူတရဝါတူ၏တာဝန်ကိုလည်းကြည်ခဲ့သည်သူ၏အသိစိတ်အားဖြင့်ဆွဆွဲမခံရယုံသာမဟုတ်အသိစိတ်စံချိန်စံနှုံးများကိုကြော်သွားနိုင်ခဲ့သည်သူ၏ဆုတောင်းသံများသည်ဖျားသခင်၏ရှေ့တော်မောက်ထိဆက်လက်ရောက်ရှိခဲ့သည်ဥပမာသူ၏ရည်မှန်းချက်များသည်အမြဲပုံမမြင့်မားနေပြီးဖျားသခင်ကိုချစ်သောသူ့မေတ္တာမှာအမြဲပုံမကြီးမားခဲ့သည်သူသည်နာကျင်မှုကိုမချိမဆန့်ခံစားခဲ့ရတော့လေဖျားသခင်ကချစ်ရန်သူမမေ့ခဲ့ပေဖျားသခင်၏အလိုတော်ကိုနားလည်နိုင်စွမ်းကိုရရှိရန်သူဆက်လက်ရှာဖွေခဲ့သည်အောက်ပါစကားများဖြင့်သူဖွင့်ဟဆုတောင်းခဲ့သည်ကျွန်ုပ်သည်ကိုရော၏မေတ္တာကိုပေးဆက်ခြင်းသာလှုပ်ဆောင်ခဲ့ပြီးပါပြီစာတန်၏ရှေ့တွင်ကိုရောအတွက်သက်သေခံခြင်းမရှိခဲ့ပါစာတန်၏ဩဇာလွှမ်းမိုးမှုမှကျွန်ုပ်ကိုလွတ်မြောက်အောင်မလှုပ်ဆောင်ခဲ့ပဲ
ဇာတိပဂတိအလယ်၌နေထိုင်စေဖြစ်သည်စာတန်ကိုအနိုင်ယူရန်ကျွန်ုပ်၏မေတ္တာကိုအသုံးပြုလိုပြီးအရှက်ရစေလိုသည်တို့ဖြင့်ကိုယ်တော်၏အလိုဆန္ဒကိုဖြည့်ဆည်းလိုပါသည်စာတန်သည်ကိုယ်တော်၏ရန်သူဖြစ်သောကြောင့်ကျွန်ုပ်၏အစိတ်အပိုင်းသေးသေးကလေးမျှပင်စာတန်စီသို့မပေးလိုပဲကိုယ်တော်ထံသာကျွန်ုပ်၏အလုံးစုံကိုပေးအပ်လိုပါသည်ဤလမ်းကြောင်းတွင်သူပိုမိုရှာဖွေလေလေသူပိုမိုလှုံ့ဆော်ခံရလေလေဤအကြောင်းကိစ္စများအကြောင်းသူ့အသိပညာမြင့်မားလေလေဖြစ်ပေသည်ယင်းကိုတတိမမူမိပဲသူ့ကိုယ်သူစာတန်၏ဩဇာလွှမ်းမိုးမှုမှလွတ်မြောက်အောင်လှုပ်တင်ကြောင်းနှင့်ဖျားသခင်ထံသို့လုံးလုံးလျားလျားပြန်သွားတင်ကြောင်းသူသိလာခဲ့သည်ဤသည်မှာသူရရှိခဲ့သော내ပယ်ဖြစ်သည်သူသည်စာတန်၏ဩဇာလွှမ်းမိုးမှုကိုကျော်လွှားခဲ့ပြီးဇာတိပဂတိ၌တာယာမှုနှင့်ပျော်မွေ့မှုမှသူ့ကိုယ်သူဖယ်ရှားခဲ့ပြီးဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းနှစ်ခုလုံးကိုထူးထူးခြားခြားပိုမိုတွေ့ကြုံရန်လိုလားလျက်ရှိသည်ကိုယ်တော်၏ပြစ်တင်ဆုံးမမှုနှင့်ကိုယ်တော်၏တရားစီရင်မှုအလယ်၌ကျွန်ုပ်နေထိုင်ပါတော်လဲဖြစ်ပေါ်လာသောအခက်ခဲများမည်သို့ပင်ရှိစေကာမူစာတန်၏အုပ်စိုးမှုအောက်တွင်မနေထိုင်လိုပါစာတန်၏လှည့်စားမှုများကိုမခံစားလိုပါကိုယ်တော်၏ကြိမ်ချင်းများကြားတွင်နေထိုင်ရင်းပျော်ရွှင်ပြီးအလွန်ဝမ်းမြောက်စေပါသည်စာတန်၏ကောင်းကြီးများအကြားတွင်နေထိုင်ရခြင်းမူကျွန်ုပ်ကိုနာကျင်စေပါသည်ကိုယ်တော်၏တရားစီရင်ခြင်းအလယ်၌နေထိုင်ခြင်းအပြင်ကိုယ်တော်ကိုကျွန်ုပ်ချစ်ပြီးရင်းအရာသည်ကျွန်ုပ်အားကြီးစွာသောဝမ်းမြောက်ခြင်းကိုယူဆောင်လာပေးပါသည်ကိုယ်တော်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းသည်ဖြောင့်မတ်ပြီးမြင့်မြတ်တန်ရှင်းသည်ယင်းမှာကျွန်ုပ်ကိုတန်ရှင်းစေရုံသာမကကျွန်ုပ်ကိုကယ်တင်ရန်လည်းဖြစ်သည်ကိုယ်တော်၏စောင့်ရှောက်မှုအောက်တွင်နေရန်ကိုယ်တော်၏တရားစီရင်မှုအလယ်၌ကျွန်ုပ်၏ဘဝတစ်ခုလုံးနေထိုင်သွားရန်ဆန္ဒရှိပါသည်စာတန်၏အုပ်စိုးမှုအောက်တွင်တခဏလေးမျှပင်မနေလိုပါစာတန်၏အသုံးချမှုနှင့်လှည့်စားမှုကိုမခံချင်ပါအခက်ခဲများခံစားစေရန်ကိုယ်တော်အားဖြင့်ကျွန်ုပ်သည်တန်ရှင်းခြင်းသို့ရောက်ရန်လိုလားပါသည်ဤလူတရဝါဖြစ်သောကျွန်ုပ်အားကိုယ်တော်အသုံးပြုသင့်ပါသည်ကိုယ်တော်ပိုင်သင့်ပါသည်ကိုယ်တော်တရားစီရင်သင့်ပါသည်ကိုယ်တော်ပြစ်တင်ဆုံးမသင့်ပါသည်ကိုယ်တော်၏ကြိမ်ချင်းကိုပင်ကျွန်ုပ်ခံသင့်ပါသည်ကိုယ်တော်၏မေတ္တာကိုကျွန်ုပ်မြင်ခဲ့ပြီးပြီဖြစ်သောကြောင့်ကျွန်ုပ်အားကိုယ်တော်ကောင်းကြီးပေးလိုသည့်အခါကျွန်ုပ်၏စိတ်နှလုံးသည်ဝမ်းမြောက်လှပါသည်ကိုယ်တော်သည်ဖန်ဆင်းရှင်ဖြစ်ပြီးကျွန်ုပ်သည်ဖန်ဆင်းခံတရဝါတူဖြစ်သည်ကိုယ်တော်ကိုကျွန်ုပ်သစ္စာမဖောက်သင့်စာတန်၏အုပ်စိုးမှုအောက်တွင်မနေသင့်သို့မဟုတ်စာတန်၏အသုံးချမှုကိုမခံသင့်ပါစာတန်အတွက်အသက်ရှင်မည်အစားကျွန်ုပ်သည်ကိုယ်တော်၏မြင်းသို့မဟုတ်နွားဖြစ်သင့်ပါသည်ရုပ်ပိုင်းဆိုင်ရာဒုက္ခများမရှိဘဲ
ကိုတော်ဤပြစ်တင်ဆုံးမမှုအလယ်၌အသက်ရှင်လိုပါသည်အကယ်၍ကိုတော်ဤကျေးဇူးတော်ကိုကျွန်ုပ်ဆုံးရှုံးရလျင်ပင်ယင်းသည်ကျွန်ုပ်အားပျော်ရွှင်မှုကိုဆောင်ခြင်းပေးပါလိမ့်မည်ကိုတော်ဤကျေးဇူးတော်သည်ကျွန်ုပ်နှင့်အတူမရှိတော့လေကိုတော်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကိုကျွန်ုပ်ပျော်မွေ့ပါသည်ယင်းသည်ကိုတော်ဤအကောင်းဆုံးသောကောင်းကြီးမင်္ဂလာအကြီးမားဆုံးသောကျေးဇူးတော်ပင်ဖြစ်သည်ကိုတော်သည်အမြဲဘုန်းဝါလူပေါ်နှင့်ထဲဝါပြီးကျွန်ုပ်အပေါ်အမျက်ဒေါသရှိတော်လဲကျွန်ုပ်ကိုတော်ကိုမစွန့်ခွာနိုင်ပါကိုတော်အားလုံလောက်အောင်ပင်မချစ်နိုင်သေးပါကိုတော်ဤအိမ်တော်တွင်ကျွန်ုပ်နေလိုပါသည်ကိုတော်ဤကြင်ချင်းပြစ်တင်ဆုံးမခြင်းနှင့်ရိုက်နှက်ခြင်းကိုခံလိုပြီးစာတန်ဤအုပ်စိုးမှုအောက်တွင်မနေလိုတကဲ့သို့ဇာတိပဂတိအတွက်အသက်ရှင်ဖို့မဆိုထားနှင့်ဇာတိပဂတိအတွက်သာလှုပ်ရှားရုန်းကန်နေရန်အလိုမရှိပါဟုသူပြောခဲ့သည်ပေတရုဤမေတ္တာသည်စင်ကြယ်သောမေတ္တာတစ်ခုဖြစ်သည်ယင်းသည်ပြည့်စုံစေခြင်းဤအတွေ့အကြုံဖြစ်ပြီးပြည့်စုံစေခြင်းဤအမြင့်မားဆုံးနယ်ပယ်ဖြစ်ခါထိုထက်ပို၍လေးနက်သောအသက်တာမရှိတော့ပါသူသည်ဖျားသခင်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကိုလက်ခံခဲ့သည်သူသည်ဖျားသခင်ဤဖြောင့်မတ်သောစိတ်သဘောထားကိုတန်မိုးထားခဲ့ပြီးပေတရုတွင်ထို့ထက်ပိုမိုအဖိုးထိုက်တန်ခြင်းကမရှိတော့ပါသူကစာတန်သည်ရုပ်ဝတ္ထုပိုင်းဆိုင်ရာတာယာကြည်နူးမှုများကိုပေးတော်လဲကျွန်ုပ်သည်ယင်းတို့ကိုတန်ဖိုးမထားပါဖျားသခင်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းသည်ကျွန်ုပ်ဘောသို့ကြားရောက်သည်ဤ၌ကျွန်ုပ်သည်ကျေးဇူးတော်ကိုခံစားရသည်ဤ၌ပျော်ရွှင်မှုကိုကျွန်ုပ်တွေ့ရှိသည့်အပြင်ဤ၌ကောင်းကြီးကိုကျွန်ုပ်ခံစားရသည်ဖျားသခင်ဤတရားစီရင်ခြင်းကြောင့်သာမဟုတ်ခဲ့ပါမူကျွန်ုပ်သည်ဖျားသခင်အားမြည်သည့်အခါမျှချစ်လိမ့်မည်မဟုတ်ပါကျွန်ုပ်သည်စာတန်ဤအုပ်စိုးမှုအောက်နေရဆဲဖြစ်လိမ့်မည်ဖြစ်ပြီး၎င်းဤထိန်းချုပ်ခြင်းကိုခံနေရဆဲဖြစ်လိမ့်မည်ဖြစ်ခါ၎င်းဤအမိန်ပေးစေခိုင်းခြင်းကိုခံနေရဆဲဖြစ်ပေလိမ့်မည်ထို့သို့ဖြစ်ခဲ့ပါလျင်မူကျွန်ုပ်သည်ဖျားသခင်အားကြည်နက်နှစ်သိမ့်စေခြင်းကတတ်စွမ်းနိုင်လိမ့်မည်မဟုတ်သည့်အတွက်ကျွန်ုပ်သည်မြည်သည့်အခါကမျှစစ်မှန်သည့်လူတော်ဝါဖြစ်လာလိမ့်မည်မဟုတ်ပဲကျွန်ုပ်၏အလုံးစုံကိုလည်းဖျားသခင်ထံဆက်ကပ်နိုင်ခဲ့လိမ့်မည်မဟုတ်ပါငြိမ်းချမ်းခြင်းသို့မဟုတ်ဝမ်းမြောက်ခြင်းမရှိပဲကျွန်ုပ်၏အတွင်းထဲတွင်လောင်ကျွမ်းနေသည့်အလားကျွန်ုပ်စိတ်နှလုံးတွင်းထဲ၌နှစ်သိမ့်မှုမရှိဘဲဖြစ်စေလျက်ဖျားသခင်သည်ကျွန်ုပ်ကိုကောင်းကြီးမပေးစေကားမူဖျားသခင်သည်ကျွန်ုပ်အားအမြဲတစေပြစ်တင်ဆုံးမကာဆုံးမပဲ့ပြင်ပေးနေစေကားမူဖျားသခင်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတွင်ကိုယ်တော်ဤဖြောင့်မတ်သောစိတ်သဘောထားကိုကျွန်ုပ်ရှုမြင်နိုင်ပါသည်ဤအမှုတွင်ကျွန်ုပ်ပျော်ရွှင်ကြည်နူးမိပါသည်အသက်တာတွင်ထို့ထက်ပို၍တန်မိုးရှိသောအရာသို့မဟုတ်ပို၍လေးနက်သောအရာမရှိပါ
ကိုတော်ဤအကာအကွယ်ပေးမှုနှင့်စောင့်ရှောက်မှုတို့သည်ရက်ဆက်သောပြစ်တင်ဆုံးမမှုတရားစီရင်မှုကြင်ချင်းများနှင့်ရိုက်နှက်ခြင်းတို့ဖြစ်လာခဲ့တော်လဲယင်းတို့တွင်ကျွန်ုပ်မွေးလျော်လျက်ပင်ဖြစ်သည်အကြောင်းမှာယင်းတို့သည်ကျွန်ုပ်အားသာ၍တန်ရှင်းစင်ကြယ်စေကာကျွန်ုပ်ကိုပြုပြင်ပြောင်းလဲပေးပြီးနောက်ဖျားသခင်နှင့်ပိုမိုနီးစေ၍ဖျားသခင်အားပိုမိုချစ်နိုင်စေကာဖျားသခင်ကိုချစ်သည့်မေတ္တာကိုလည်းပိုမိုဖြူစင်စေပါသည်ဤသည်ကလူတော်ဝါတူအဖြစ်ကျွန်ုပ်၏တာဝန်ကိုကြည်ပြွန်စေပြီးဖျားသခင်ရှေ့တော်သို့ကျွန်ုပ်အားဆောင်ယူပြီးစာတန်၏ဩဇာလွှမ်းမိုးမှုမှကင်းဝေးစေကာကျွန်ုပ်အနေဖြင့်စာတန်ကိုအစေခံတော့မည်မဟုတ်ပါစာတန်၏အုပ်ဆိုးမှုအောက်တွင်ကျွန်ုပ်မနေထိုင်ပဲမြည်သည့်အရာကိုမျှထိန်ချန်ခြင်းမရှိကျွန်ုပ်၌ရှိသောအရာအားလုံးနှင့်ကျွန်ုပ်လုံနိုင်သမျှအားလုံးတို့ကိုဖျားသခင်ထံအနှံနိုင်သည့်အချိန်သည်ကျွန်ုပ်လုံးလုံးလျားလျားကြည်နက်နှစ်သိမ့်သည့်အချိန်ပင်ဖြစ်လိမ့်မည်ကျွန်ုပ်ကိုကယ်တင်ခဲ့သည့်အရာမှာဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းဖြစ်ပြီးကျွန်ုပ်၏အသက်တာမှာဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့မှာခွဲခြားထား၍မရပါကဘာပေါ်ရှိကျွန်ုပ်၏အသက်တာသည်စာတန်၏အုပ်ဆိုးမှုအောက်တွင်ရှိပြီးဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်း၏အကာအကွယ်ပေးမှုနှင့်စောင့်ရှောက်မှုတို့ကြောင့်သာမဟုတ်ခဲ့ပါကကျွန်ုပ်သည်စာတန်၏အုပ်ဆိုးမှုအောက်တွင်အမြဲနေထိုင်သွားရခြင်းထို့ပြင်ဒိဗ္ဗေရှိသောအသက်တာဖြင့်ရှင်သန်သွားရန်အခွင့်အရေးသို့မဟုတ်နီးနာများကျွန်ုပ်၌ရှိခဲ့လိမ့်မည်မဟုတ်ပေဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကျွန်ုပ်နှင့်အတူအမြဲရှိမှသာကျွန်ုပ်ကိုဖျားသခင်တန်ရှင်းစေနိုင်မည်ကြမ်းတမ်းသောစကားများနှင့်ဖြောင့်မတ်သောဖျားသခင်၏စိတ်သဘောထားအပြင်ဖျားသခင်၏ဘုန်းအာနုဘော်ရှိသောတရားစီရင်ခြင်းဖြင့်သာကျွန်ုပ်သည်အထူးအကာအကွယ်ကိုရရှိပြီးအလင်းအောက်တွင်အသက်ရှင်ကာဖျားသခင်ထံမှကောင်းကြီးမင်္ဂလာများကိုရရှိခဲ့ခြင်းဖြစ်သည်တန်ရှင်းစေခြင်းခံရခြင်းငှာတက်ဆွမ်းနိုင်ခြင်းကျွန်ုပ်ကိုယ်စာတန်ထံမှလွတ်မြောက်နိုင်စေခြင်းနှင့်ဖျားသခင်၏အုပ်ဆိုးမှုအောက်တွင်နေထိုင်နိုင်ခြင်းယင်းသည်ယနေ့ကျွန်ုပ်၏အသက်တာတွင်အကြီးမားဆုံးသောကောင်းကြီးမင်္ဂလာဖြစ်ပါသည်ဟု၍ပြောခဲ့သည်ဤသည်မှာပေတရုတွေ့ကြုံခဲ့သည့်အမြင့်ဆုံးသောနေပယ်ဖြစ်သည်ယင်းတို့မှာလူသည်ပြည့်စုံစေခြင်းကိုခံရပြီးနောက်ရရှိရမည့်အခြေအနေများဖြစ်သည်သင်သည်ဤမျှလောက်မရရှိနိုင်ပါကအတိတ်ပဲရှိသောအသက်တာဖြင့်သင်မရှင်းသန်နိုင်ပါလူသည်ဇာတိပဂတိအကြားတွင်နေထိုင်သည်ဆိုလိုသည်မှာသူသည်လူငရဲတွင်နေထိုင်နေပြီးဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့မရှိဘဲလူသည်စာတန်ကဲ့သို့ဆိုးညစ်လေသည်
လူသည်မြည်သို့တန်ရှင်းမြင့်မြတ်နိုင်ပါမည်နီပေတရုသည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့မှာလူ၏အကောင်းဆုံးသောအကာအကွယ်ဖြစ်ပြီးအမြင့်မားဆုံးသောကျေးဇူးတော်ပင်ဖြစ်သည်ဟုယုံကြည်ခဲ့သည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအားဖြင့်သာလူသည်နိုးထနိုင်ပြီးဇာတိပဂတိကိုမုန်းနိုင်မည်စာတန်ကိုမုန်းနိုင်မည်ဖျားသခင်၏တင်းကျပ်သောစည်းကမ်းများသည်စာတန်၏ဩဇာလွှမ်းမိုးမှုမှလူကိုပယ်ရှားပေးသည်သူ၏ကိုယ်ပိုင်ကဘာငယ်လေးထဲမှလွတ်မြောက်စေပြီးဖျားသခင်၏မျက်မှောက်တော်အလင်းထဲတွင်နေထိုင်ခွင့်ရစေသည်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ထက်သာလွန်ကောင်းမွန်သောကယ်တင်ခြင်းမရှိပေပေတရုမှအိုဖျားသခင်ကိုယ်တော်ကျွန်ုပ်အားပြစ်တင်ဆုံးမ၍တရားစီရင်နေသမျှကာလပတ်လုံးကိုယ်တော်ကျွန်ုပ်ကိုပြစ်ခွာမသွားကြောင်းကျွန်ုပ်သိလိမ့်မည်ကိုယ်တော်ကျွန်ုပ်အားဝမ်းမြောက်ခြင်းသို့မဟုတ်ငြိမ်းချမ်းခြင်းကိုမပေးလျင်ပင်ဒုက္ခဆင်းရဲများခံစားရစေလျင်ပင်ကျွန်ုပ်အားမရေမတွက်နိုင်အောင်ပြစ်တင်ဆုံးမလျင်ပင်ကျွန်ုပ်အားကိုယ်တော်မပြစ်ပယ်သမျှကာလပတ်လုံးကျွန်ုပ်၏နှလုံးသားသည်ငြိမ်သက်နေပါလိမ့်မည်ယနေ့ကိုယ်တော်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်ကျွန်ုပ်၏အကောင်းဆုံးသောအကာအကွယ်ဖြစ်ပြီးအမြင့်မားဆုံးသောကောင်းကြီးမင်္ဂလာဖြစ်လာခဲ့ပါပြီကျွန်ုပ်အားပေးသောကိုယ်တော်၏ကျေးဇူးတော်သည်ကျွန်ုပ်ကိုကာကွယ်ပေးပါသည်ယနေ့ကျွန်ုပ်အပေါ်သို့အနှင်းသောကျေးဇူးတော်သည်ကိုယ်တော်၏ဖြောင့်မတ်သောစိတ်သဘောထား၏ပေါ်လွင်ထင်ရှားမှုတစ်ခုဖြစ်ပြီးယင်းသည်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ဖြစ်သည်ထို့အပြင်ယင်းသည်စမ်းသပ်စစ်ဆေးခြင်းနှင့်ထိုထက်မကဒုက္ခဆင်းရဲခံရသောအသက်တာတစ်ခုဖြစ်ပါသည်ဟု၍ဆုတောင်းခဲ့သည်ပေတရုသည်လူဇာတိ၏တာယာမှုများကိုဘေးဖယ်ထားနိုင်ခဲ့ပြီးပိုမိုနှဆိုင်သောမေတ္တာနှင့်ပိုမိုကြီးမားသောအကာအကွယ်ကိုရှာဖွေနိုင်ခဲ့သည်အကြောင်းမှာသူသည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့မှကျေးဇူးတော်များစွာကိုရရှိခဲ့ခြင်းကြောင့်ဖြစ်သည်သူ့အသက်တာတွင်လူသည်တန်ရှင်းခြင်းသို့ရောက်လိုပြီးသူ၏စိတ်သဘောထားအပြောင်းအလဲများကိုရရှိလိုသည့်အပြင်အဓိပ္ပာယ်ရှိသောအသက်တာဖြင့်ရှင်သန်လိုကာလူတရားဝါတဦးအနေဖြင့်သူ၏တာဝန်ကိုကျေပွန်လိုလျင်သူသည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကိုလက်ခံရမည်ဖြစ်သည်ဖျားသခင်၏စီမင်းစည်းကမ်းများနှင့်ဖျားသခင်၏ရိုက်နှက်ခြင်းများတို့ကိုသူ့ထံမှမခွာစေရပါသို့နှင့်သူသည်စာတန်၏ကြိုးကင်ချဲလဲခြင်းနှင့်ဩဇာလွှမ်းမိုးခြင်းတို့မှသူ့ကိုယ်သူလွတ်အောင်ယုံနိုင်ပြီးဖျားသခင်၏အလင်းအောက်တွင်နေထိုင်နိုင်ပေမည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်အလင်းဖြစ်ကြောင်းလူ၏ကယ်တင်ခြင်းအလင်းဖြစ်ကြောင်းနှင့်လူအတွက်
ထို့ထက်သာသောကောင်းကြီးမင်္ဂလာဂျေဇုတော်သို့မဟုတ်အကားအကွယ်မရှိတော့ကြောင်းကိုသိနာလေပါလူသည်စာတန်၏ဩဇာလွှမ်းမိုးမှုအောက်တွင်အသက်ရှင်ပြီးလူစားတိ၌တည်ရှိသည်အကယ်၍သူသည်တန်ရှင်းစေခြင်းနှင့်ဖျားသခင်၏ကာကွယ်ခြင်းကိုမရရှိပါကလူသည်ပို၍ပင်အကျင့်ပြတ်လာပေလိမ့်မည်ဖျားသခင်ကိုသူချစ်လိုပါကသူသည်တန်ရှင်းစေခြင်းနှင့်ကယ်တင်ခြင်းကိုခံရမည်ပေတရုမှဖျားသခင်ကိုတော်ကျွန်ုပ်အားကျင်နာစွာဆက်ဆံပါကကျွန်ုပ်ဝမ်းမြောက်ပြီးနှစ်သိမ့်မှုကိုခံစားရသည်ကိုတော်ကျွန်ုပ်အားပြစ်တင်ဆုံးမပါကပို၍ပင်နှစ်သိမ့်ခြင်းကိုခံစားရပြီးဝမ်းမြောက်လှပါသည်ကျွန်ုပ်သည်အားနည်းပြီးများလှစွာသောဒုက္ခဆင်းရဲများကိုကြံ့ကြံ့ခံတော်လဲမျက်ရည်များနှင့်ဝမ်းနည်းမှုများရှိတော်လဲဤဝမ်းနည်းမှုမှာကျွန်ုပ်၏မနာခံမှုကြောင့်နှင့်ကျွန်ုပ်၏အားနည်းချက်ကြောင့်ဖြစ်ကြောင်းကိုယ်တော်သိပါ၏ကိုယ်တော်၏အလိုတော်ကိုကျွန်ုပ်မဖြည့်ဆည်းနိုင်သောကြောင့်ကျွန်ုပ်ငိုကြွေးပါ၏ကိုယ်တော်၏တောင်းဆိုချက်များအတွက်ကျွန်ုပ်သည်မပြည့်စုံမလုံလောက်သောကြောင့်ကျွန်ုပ်ဝမ်းနည်းပြီးစိတ်ထိခိုက်ပါ၏သို့သောဤနယ်ပယ်သို့ရောက်ရှိရန်ကျွန်ုပ်လိုလားပြီးကိုယ်တော်ကျေနပ်စေရန်ကျွန်ုပ်တတ်စွမ်းသမျှအားလုံးကိုလှုပ်ဆောင်ရန်လေကျွန်ုပ်လိုလားပါသည်ကိုယ်တော်၏ပြစ်တင်ဆုံးမမှုကကျွန်ုပ်အားကာကွယ်ပေးပြီးအကောင်းဆုံးသောကယ်တင်ခြင်းကိုပေးခဲ့ပါသည်ကိုယ်တော်၏တရားစီရင်ခြင်းကကိုယ်တော်၏သီးခံခြင်းနှင့်စိတ်ရှည်ခြင်းတို့ကိုဖုံးအုပ်သွားစေသည်ကိုယ်တော်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့မရှိဘဲကိုယ်တော်၏ဂရုဏာနှင့်ချစ်ကျင်နာမှုကိုကျွန်ုပ်ခံစားနိုင်မည်မဟုတ်ပါယနေ့ကိုယ်တော်၏မေတ္တာသည်ကောင်းငင်ဘုံသို့ကျော်လွန်ပြီးအကောင်းတကအကောင်းဆုံးဖြစ်ကြောင်းကျွန်ုပ်ပုံမူမြင်လာရပါသည်ကိုယ်တော်၏မေတ္တာသည်ဂရုဏာနှင့်ချစ်ကျင်နာယုံသာမကပါထို့ထက်ပိုပြီးပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းလည်းပါပါသည်ကိုယ်တော်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်ကျွန်ုပ်ကိုများစွာပေးခဲ့ပြီးပါပြီကိုယ်တော်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့မပါဘဲမည်သူတဦးတယောက်မျှတန့်ရှင်းနိုင်မည်မဟုတ်ပါမည်သူတဦးတယောက်မျှဖန်ဆင်းရှင်၏မေတ္တာကိုတွေ့ကြုံခံစားနိုင်လိမ့်မည်မဟုတ်ပါကျွန်ုပ်သည်ယာနှင့်ချီသောစမ်းသပ်မှုများနှင့်အတိဒုက္ခများကိုကြံ့ကြံ့ခံခဲ့ပြီးသေလုနီးနီးပင်ဖြစ်သည်ထိုသို့သောဒုက္ခဆင်းရဲကကျွန်ုပ်အားကိုယ်တော်ကိုစစ်စစ်မှန်မှန်သိခြင်းနှင့်အထူးကယ်တင်ခြင်းကိုရရှိစေခဲ့သည်ကိုယ်တော်၏ပြစ်တင်ဆုံးမခြင်းတရားစီရင်ခြင်းနှင့်ဆုံးမပဲ့ပြင်ခြင်းတို့သည်ကျွန်ုပ်ထံမှဖယ်ခွာသွားမည်ဆိုလျင်ကျွန်ုပ်သည်အမှောင်တုထဲစာတန်၏အုပ်စိုးမှုအောက်တွင်နေရလိမ့်မည်ဖြစ်သည်လူ၏ဇာတိပဂတိတွင်မြည်သည့်အကျိုးကျေးဇူးများရှိပါသနည်းအကယ်၍
ကိုတော်ဤဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်ကျွန်ုပ်ထံ၌မရှိတော့လျင်ယင်းမှာကိုတော်ဤတန်ရှင်းသောဝိညာဉ်တော်ကျွန်ုပ်အားစွန့်ခွာတကဲ့သို့ကိုတော်ကျွန်ုပ်နှင့်အတူမရှိတော့တကဲ့သို့ဖြစ်ပေမည်ထိုသို့ဖြစ်လျင်ကျွန်ုပ်မည်သို့ရှင်သန်ရပါမည်နည်းကိုတော်သည်ကျွန်ုပ်အားနာဖျားစေပြီးကျွန်ုပ်၏လွတ်လပ်ခွင့်ကိုယူလျင်ပင်ကျွန်ုပ်ဆက်လက်ရှင်သန်နိုင်သေးတော်လဲကိုတော်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်ကျွန်ုပ်ထံ၌မရှိတော့လျင်ကျွန်ုပ်ရှင်သန်နိုင်မည်မဟုတ်တော့ပါအကယ်၍ကျွန်ုပ်ထံတွင်ကိုတော်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကင်းမဲ့ပါကစကလုံးတို့ဖြင့်ဖော်ပြခြင်းငါမစွမ်းသာသည့်အလွန်နှဆိုင်သည့်မေတ္တာဖြစ်သောကိုတော်၏မေတ္တာကိုကျွန်ုပ်ဆုံးရှုံးရပါလိမ့်မည်ကိုတော်၏မေတ္တာမပါလျင်စာတန်၏အုပ်ဆိုးမှုအောက်တွင်နေထိုင်ရမှာဖြစ်ပြီးကိုတော်၏အသရေတင့်တယ်သောမျက်နာတော်ကိုမြင်တွေ့နိုင်မည်မဟုတ်ပါကျွန်ုပ်မြည်သို့ဆက်လက်ရှင်သန်နိုင်ပါမည်နီထိုသို့သောအမောင်ထုထိုသို့သောဘဝတွင်ကျွန်ုပ်မြည်သို့ကြံ့ကြံ့ခံရပ်နိုင်ပါမည်နီကိုတော်ကျွန်ုပ်နှင့်အတူရှိခြင်းသည်ကိုတော်ကိုမြင်နေရသကဲ့သို့ဖြစ်သည်ထို့ကြောင့်ကိုတော်ကိုကျွန်ုပ်မြည်သို့စွန့်ခွာနိုင်ပါမည်နီစိတ်ချစေရန်အားပေးစကားအနှဲငယ်ပင်ဖြစ်ပါစေကျွန်ုပ်၏အမြင့်မားဆုံးသောနှစ်သိမ့်မှုကိုသိမ်းယူမသွားပါရန်ကိုတော်ကိုကျွန်ုပ်အနူးအညွတ်ပန်ကြားပါ၏ကျွန်ုပ်သည်ကိုတော်၏မေတ္တာကိုမွေ့လျော်ပြီးယခုကိုတော်ထံပါမှမခွာနိုင်ပါကိုတော်ကိုကျွန်ုပ်မြည်သို့မချစ်ဘဲနေနိုင်ပါမည်နီကိုတော်၏မေတ္တာကြောင့်ကျွန်ုပ်သည်ဝမ်းနည်းမျက်ရည်များကိုကြားခဲ့ရတော်လဲထို့သို့သောအသက်တာသည်ပို၍လေးနက်သည်ပို၍တိုးတက်စေသည်ကျွန်ုပ်ကိုပုံမူပြောင်းလဲစေနိုင်သည်လူတော်ဝါအားလုံးရရှိသင့်သည်တမန်တရားကိုပုံမူရနိုင်သည်ဟုကျွန်ုပ်အမြဲခံစားရပါသည်ဟု၍ဆုတောင်းခဲ့သည်